Halloween gaming y bubu pa window. Te tiempo do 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 do. Wow, piosa y gua, tinega, te chan, tanis ro, lure kene jara, que piosa y gua, maro, e mare, trupione au chinia, piensa y gua, mami alengago, piema trapamo, e maniare, te que piensa y, a tane nibao, mami yo, mami tane machawala, mami peo toala vale, o de gua, mami peo toale, pien toala, me, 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 ที่เจ้ามาเนี่ยไม่ใช่ป่ะล่ะที่แท้เหรอที่มาเนี่ยไม่ใช่เนี่ยๆบ่มาเลยอ๋ออ้าเมียเปลี่ยนถั่วตัวละทีนี้กว่านี่ลงงาอ้าเปียวตะแช่ไม่จิละบ่แม่อเป้อเป้บ่มาใช่ล่ะฮะอ้าเปียแล้วบ่มาไม่ใช่ป่ะล่ะนี่บ่เป้เป้ได้ยอกกุญแจเลยกว่าอ้าเมียอ้าเปียวไอ้เนี่ยมาไม่ใช่ป่ะล่ะบ่มาเลยอ๋อแช่เนี่ยมาละไม่ติบ่าวแช่เนี่ยตะแช่ตั้วจิละบ่แม่อเป้เป้เป้อ้าเป้ได้ยอกกุญแจเลยกว่า แช่เนี่ยมาเลยชื่อเนี่ยเนี่ยเตี่ยวมาเลยไม่ตุยบ่ล่ะบ้านแช่เนี่ยมาเหรอชื่อล่ะบ้านแช่เนี่ยมาเลยไม่ชื่อป่ะล่ะเนี่ยดีแท้เหรออ่ะดีแท้มาเลยไม่ชื่อว่ะฮะนี่บ้างกว่าอ่ะสวยงามมีเนี่ยพี่อ่ะไปมาเลยกว่าฮะเนี่ยตาเนี่ยอีติเหรออีติแล้วเปี่ยวเนี่ยป่ะล่ะอีติอีติเอ้อีติอีติมีไปมาเลยเฮ้ยโหมาเลยงาไอ้มาเตี่ยวแท้จังไงอยู่ทีเนี่ยเปี่ยวอยู่สวยงาจောက်ล่ะพี่ พี่ผู้น้องมาพี่ผู้เอองาเตี่ยวแท้ท่าดอจาอยู่ทีเนี่ยกว่าโหๆเด้ไอ้อ่ะหนูนี่งาออกจ้ะรอแต่เจนอเปลี่ยนมาถั่วแน่โหลเปียวๆตรุจ้ะรองาไม่ตีเว้เนี่ยถั่วดอจาอยู่เลิกจ้ะบ่เอ็งมางาเตี่ยวแท้แม้เจนนี่อยู่ทีเนี่ยดีแท้ตะแช่จี้ดิหลอมเมก้าโกหลองเนี่ยอีดีอีดีเออีดีอีดีมีอ๋อโหมาตุ้ยหายเอาอีดีอีดีมีติมาบ่าลงเนี่ยแหละกว่าอ๋ออีบ่ากว่าดาเนี่ยเอาอีติงาอเมเนี่ยงาพี่เอาไป
င်ဘက်တွေရောလိုက်ရှာပြီးကွာငါအဖေနဲ့မင်းကိုမတွေ့ပါလားအေးဟုတ်တယ်ကွာမင်းအမေနဲ့မင်းအဖေမနဲ့အစောကြီးကနေအပြင်ထွက်တော့တာလေဟမ်ဘလို့မနဲ့အစောကြီးကနေအပြင်ထွက်တော့တာဟာလာငါအမေနဲ့အဖေကဘယ်ဘယ်ကိုထွက်တော့လဲအေးမသိဘူးကွာတိုင်ငယ်တစည်းနဲ့မင်းအဖေနဲ့မင်းအမေအပြင်ထွက်တော့တော့ငါတွေ့လိုက်တယ်အော်ဟာလာဟွန်းအဲဘယ်ထွက်သွားတာပါလဲမောင်မလို့ရောငါ့အမေနဲ့အဖေကဆိုင်ငယ်တစည်းနဲ့ဒီနေ့ကတကြံအတက်နေမလို့တွားပြီးတော့ကဲနေကြပြီတင်နေကွာအုတ်လာလာရောက်ဤတီမင်းရောဘလို့တင်လဲအေးအဲ့ဒါတော့ငါလည်းတေချာမသိဘူးကွာဟုတ်ရင်ဟုတ်လာမှာပေါ့အေးပါကွာငါ့ကိုကြတော့ဟိုမှာတကြံအတက်နေကိုဟိုမှာဘုံပေါက်မယ်လေးပါလေးပြောပြီးတော့အပြင်မထွက်ခိုင်းဘူးသူတို့ကြတော့ဆိုင်ငယ်တစည်းနဲ့လင်မယားနဲ့ရောက်ထွက်သွားကြပြီဟဲ့လားတကြံမှာကဲဖို့အတွက်အေးပါကွာမိုက်လိုက်တာအမေရာမိုင်းလိုက်တာငါသားလို့မပြောတော့မိုင်းလိုက်တာအမေနဲ့အဖေရာကဲကွာဟုတ်ပြီကွာဟာဟုတ်ပြီကွာဒါငါအတွက်ခွင့်ကောင်းလေဒါငါအတွက်ခွင့်ကောင်းဤတရာအခုအိမ်မှာငါအမေနဲ့အဖေမရှိတော့ဘူးကွာအဲ့ဒါဆိုရင်ငါတို့အပြင်ထွက်လို့ရပြီလေဟောင်ဤတီဒီနေ့ကတကြံအတက်နေလေဒီနေ့ကတကြံနောက်ဆုံးနေဆိုတော့လာရောက်ဤတီငါတို့အပြင်ထွက်ပြီးတော့ရေဘက်ခံထွက်မယ်လေဟောင်ခုနတီမီမာကြီးအရောဟိုမိုင်းလေးကျုံးပေးမှာမန်တက်တွေအများကြီးနဲ့နာမည်ကြီးအမှုပညာရှင်အစိုးရတွေလာပြီးတော့ဖျော်ပေးမယ်လို့ငါတီမီမာတွေ့လိုက်တယ်ကွာအဲ့ဒါလာငါတို့မန်လေးကျုံးပေးကိုတွားကြဆိုကွာလာတွားကင်မယ်ဟောင်ကောင်မလေးကိုရေပြုတ်နဲ့တွားပြန်မယ်ဟောင်ဤတီအာရပေါ်ပေါ်ရမိမနေမင်းသွားစမှာကွာငါဒီမှာအလုံးရှုံနေလို့ကွာအာဣတိယာမင်းကွာဟိောတကြံဆိုတာမြမရိုးရနှစ်တက်ကိုကွာနောက်ပြီးတကြံဆိုတာတနှစ်မှာ၄ရက်ထဲဆင်းလွဲကြတာကွာအဲ့ဒါကြောင့်မလို့လာစမှာကွာဒီနေ့ကတကြံအတက်နဲ့နောက်ဆုံးနေမလို့လာစမှာကွာမင်းအလုံးကနောက်ခါမှလုံးလို့ရပါတယ်လို့ပါကွာဣတိယာနော်ဟိောအာပေါ်ပေါ်ရမင်းနောက်လိုက်ငါ့ကိုမင်းမေရဆူလိုက်မယ်ကွာမင်းမေမတီးလည်းနဲ့မင်းအပြင်မသွားစမှာနဲ့ကွာအာဣတိယာဘာဖြစ်လဲကွာသူတို့ကမှငါတို့မတီးပဲနဲ့သူတို့လင်မယားနဲ့ရောက်တော့ကဲနေကြငါလည်းကဲကျင်တာဘောကွာဟုတ်တယ်မလားဒီနေ့ကတကြံနောက်ဆုံးနေလေကွာဟေးအောင်ဣတိယာလောက်ပါကွာအဲတကယ်လို့ငါမေဆိုရင်လဲကွာငါပဲစုခံပါမယ်ဟုတ်ပြီလားမင်းဘာမှမဖြစ်စရာဘူးဟုတ်ပြီလားဣတိအာဟုတ်ပြီကွာအဲဇမင်းငါ့ကိုဂရီတစ်ခုတော့ပေးရမယ်ဘိုးဘိုးဟမ်ဘာဂရီလဲပြောလေဣတိဟုတ်ပြီဘာဂရီလဲဆိုတော့ဟုတ်ပြီငါမင်းနဲ့အတူတူမင်းနောက်ကငါလိုက်ခင်မယ်မင်းဘာလောက်ပေးရမလဲဆိုတော့မင်းမနေ့ဖြန်စပြီးတော့စာအုပ်ကြိုးစားရမယ်မင်းမိကစကားကိုနားထောင်ရမယ်မင်းအတန်းထဲမှာစာအတော်ဆုံးဖြစ်အောင်ကြိုးစားရမယ်ဟုတ်ပြီလားအဲ့ကလေးမင်းပေးနိုင်တယ်ဆိုရင်တော့ငါမင်းနောက်ကိုလိုက်ခင်မယ်။အာရတာပေါ့ဣတီယာဟုတ်ပြီလေ။အေးဟုတ်ပြီရတယ်ဣတီ။ငါမနေ့ဖြန်အားစားပြောငါစာကြိုးစားမယ်။ငါမိဘစကားကိုနားထောင်မယ်ဟုတ်ပြီလား။ဒီနေ့တော့မင်းငါနောက်ကိုလိုက်ခဲ့ကွာလား။ငါတို့ကျုံးမေးကိုတွားပြီးတော့တွားခဲ့လိုက်ကြဆို။အေးဟုတ်ပြီပေါ့ကြီးခဏလေးငါတရားဒါလေးလက်စတက်လာအောင်မယ်။ Okay ကွာဟုတ်ပြီ A few moments later ကဲဣတီလာကားပေါ်တက်
ငါတို့အိမ်မှာအမေနဲ့အဖေမရှိတော့လားပြင်ထွက်ပြောင်းငါတို့တွားကဲလိုက်ကြစို့ကွာဒီနေ့ကတကြံအတက်နေဆိုငါတို့အပြင်ပြင်ကဲမယ်တော့ရဤတီအေးပါကွာဘိုးဘိုးအေးမင်းတကယ်လို့ပြဿနာဖြစ်တယ်ဆိုရင်မိမနဲ့မင်းရှင်းတော့အာအေးစေးပါကွာဤတီဟာဟာဘာမှမဖြစ်စရာပါဘူးကွာငါရဲ့အပြစ်ကိုငါခံပါမယ်ဟုတ်ပြီလားအေးဟုတ်ပြီကဲအေးရော Let's go တွားကြစို့ကွာ Bye bye ဟာဟာဘာဖြစ်လဲကွာငါအမေနဲ့အဖေတောင်မှငါမတိပဲနဲ့တို့ဘာလဲတို့ပြင်သွားပြီးတော့ကဲသေးရမယ်ဟုတ်တယ်မလားငါလည်းကဲချင်တာပေါ့ကွာဟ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 ုတ်ပြီအဲ့တော့ငါတို့အခုပဲသွားကြမလဲဤတီဟဲ့မင်းငါ့ကိုမေးမနေနဲ့လေကွာမင်းဘာနေမင်းသွားချင်တာသွားပေါ့ကွာဩဟုတ်ပြီဟုတ်ပြီငါအချင်းရပြီကွာဤတီယာအခုငါတို့နှစ်ယောက်သေးဆိုရင်ပြင်းစရာကောင်းသွားလိမ့်မယ်အဲ့ဒီတော့အခုငါတို့ငါရဲ့တငယ်ချင်းတွေဖြစ်တဲ့ဟိုမီနီနဲ့ကိုဖြိုးကိုသွားပြီးတော့ခေါ်မယ်လေကွာအဲ့ဒါဆိုရင်တော့ပြောစရာကောင်းမှာဟုတ်ဟုတ်တယ်မလားအေးဟုတ်တယ်ပို့ပို့မင်းပြောရလဲမှန်တယ်နော်တငယ်ချင်းတွေအများကြီးဆိုရင်ပို့ပြီးတော့ပြောစရာကောင်းမှာပို့ပို့ရအေးဟုတ်တယ်ဤတီယာဟုတ်ပြီကွာအဲ့ဒီတော့လားငါတို့ခုငါတို့ရဲ့တငယ်ချင်းတွေဖြစ်တဲ့ကိုဖြိုးတို့မီနီတို့ကိုသွားခေါ်လိုက်ကြစို့ကွာ Let's go ဟိုဟိုဟိုကဲအဲ့ဒီတော့ဒီနေ့တကြံအတက်နေရောငါတို့တငယ်ချင်းတွေအားလုံးတကြံတော့ကိုအတူတူဆင်နွှဲလိုက်ကြမယ်ကွာ Let's go ဟာဘိုးဘိုးခမောင်းမမဖက်တီးပဲဟုတ်တယ်ဟာခမောင်းငါ့ကိုအနိုင်ကျင့်နေဝက်ပုတ်ပဲအဲ့ကောအဲ့မှာဘာလုပ်နေရလဲအားရောဖက်တီးမင်းဒီမှာဘာလုပ်နေရလဲကွာဟာဘသူရပါလဲလို့ဘိုးဘိုးနဲ့ဤတီပါလားဟာဘိုးဘိုးတို့မင်းတို့အဲ့တကြံကိုင်းနဲ့ဘယ်လိုကြွားမလို့လဲကွာဟဲ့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 ငါတို့လားဒီနေ့ကတကြံနောက်ဆုံးနေ့ဆိုတော့ငါတို့ဒီတကြံကိုင်းနဲ့မန်လေးကျုံးဘေးကိုကြွားပြီးတော့ရေပက်ခံထွက်မလို့လေကွာဟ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 ောဟောလာဘူဘူရဟာအဲ့ဒါဆိုအတော်ပဲငါလည်းအခုရေပက်ခံထွက်မလို့လေငါမင်းတို့နဲ့လိုက်လို့ရလား No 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 လိုက်လို့မရဘူးကွာဖက်တီးယာဟုတ်ပါဘာလို့လဲဘူဘူရငါလည်းလိုက်ချင်လို့ပါငါလည်းရေပက်ခံထွက်ချင်လို့ပါ No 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 မရဘူးဖက်တီးယာဘာလို့လဲဆိုတော့မင်းကငါ့ကိုအနိုင်ကျင့်တယ်လေမင်းကအမြဲတမ်းငါ့ရဲ့မုံနေငါ့ရဲ့ကစားစရာတွေဆိုရင်လူယူပြီးတော့ငါ့ကိုအမြဲတမ်းအနိုင်ကျင့်တဲ့ဖက်တီးမင်းကငါတို့နဲ့မခေါ်နိုင်ဘူးကွာဟာဘူဘူရအဲ့လိုမလုပ်ပါနဲ့ကွာမင်းကလည်းတငယ်ချင်းချင်းချင်းကိုငါကတိပေးပါလေကွာငါမင်းကိုအနိုင်မကျင့်တော့ပါဘူးငါ့ကိုရေပက်ခံထွက်ဖို့အတွက်မင်းတို့နဲ့ခေါ်ပါနော်ဟဲ့ဖက်တီးမင်းတကယ်ပြောရလားအေးကွာတကယ်ပြောတာပေါ့ကွာမင်းသားငါ့ကိုမင်းတို့နဲ့အတူတူရေပက်ခံထွက်ဖို့ခေါ်မယ်ဆိုတော့ငါမျိုးအနိုင်မကျင့်တော့ပါဘူးပေါ့ရာအာဟုတ်ပြီမင်းဂရီတီပါစေနော်အေးကွာငါဂရီတီပါလေကွာအေးဟုတ်ပြီဟုတ်ပြီအဲ့တော့ရောက်ဣတီရေဘလို့လဲဖက်တီးကိုငါတို့နဲ့အတူတူရေပက်ခံထွက်ဖို့အတွက်ခေါ်လိုက်ရမလားအေးအဲ့ဒါတော့ငါမသိဘူးအဲ့ဒါတော့မင်းတဘောပဲပေါ့ပေါ့ရဲ့ကဲကွာဘာဖြစ်ဖြစ်အခုငါတို့နှစ်ယောက်တည်းဆိုတော့ပြင်းစရာကောင်းစော်လိမ့်မယ်အဲ့တော့လူများလေးပို့ပြီးတော့ပြောစရာကောင်းလိမ့်မလားရောဟုတ်ပြီကွာဖက်တီးမင်းငါတို့နဲ့လိုက်ခဲ့လို့ရတယ်အေးဒါပဲကွာဒါမှပူပူကွာဟုတ်ပြီဟုတ်ပြီလာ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 ငါတို့ကျုံးပေးကိုတွားပြီးတော့ရေပက်ခံထွက်ကြစို့ကွာ Let's go ဟိုဟိုဟိုကဲဒီတော့ငါတို့အခု3ယောက်ဖြစ်သွားပြီနော်3ယောက်စဲဆိုရင်နည်းနည်းပြင်းစရာကောင်းနေတုံးမယ်ကွာအဲ့တော့အခုငါတို့အဲကိုဖြိုးကိုတွားခေါ်ကြမယ်လေကွာတငယ်ချင်းတွေများလေပို့ပြီးတော့တကြံပြောစရာကောင်းလေဟုတ်တယ်မလားအေးဟုတ်တယ်ပူပူရငါတို့ကိုဖြိုးတို့မိမိတို့တွားခေါ်ကြမယ်သူတို့ပိုင်တော့ဒီတက်ပို့ပြီးတော့ပြောစရာကောင်းမှာကွာအေးဟုတ်တယ်ဖတ်တီးယာကဲကဲလာငါတို့ကိုဖြိုးကိုတွားခေါ်ကြစို့ကွာ Let's go ဟာပူပူမောင်မောင်ကိုဖြိုးအဲ့ဟုတ်တယ်ဟုတ်တယ်ဟဲ့ကိုဖြိုးဟာမင်းအဲ့မှာဘာဖြစ်နေရလဲကွာဟာဘူဘူပါလားဘာဖြစ်ရမှာလဲကွာငါဖေပေါ်ငါဒီနေ့တကြံအောင်ဆုံးနေလေမလို့ငါရေပက်ခံထွက်ချင်ပါလေဆိုမှကွာငါ့အပြင်မထွက်ခိုင်းဘူးဘူဘူရအာကိုဖြူရလဲကွာမင်းကလည်းအဲ့အတွက်စိတ်မညစ်ပါနဲ့ကွာငါတို့မင်းကိုလာခေါ်တာကွာဟမ်ဘယ်ဘယ်လိုအေးဟုတ်တယ်ကွာဒီမှာငါတို့ခုရေပက်ခံထွက်ဖို့အတွက်ဖက်တီရောဒီမှာဣတီရောတောင်းကခေါ်ပြီးသွားပြီကွာအခုငါတို့မန်လေးကျုံးမေးကိုသွားပြီးတော့ငါတို့ရေပက်ခံထွက်မလို့ကွာအဲ့ဒါမင်းငါတို့နဲ့လိုက်ခဲ့လေကွာအေးပါကွာဘူဘူရငါမင်းတို့နဲ့တော့လိုက်ချင်ပါတယ်ကွာဒါပေမဲ့ငါအဖေကိုကြောက်တယ်ကွာငါဖေငါ့ကိုရိုက်လိုက်မယ်ဟာအေးရောကိုဖြူရဒီနေ့တရက်ကတော့မင်းမိပါစကားနားမထောင်နေနဲ့တော့ကွာဘာလို့လဲဆိုတော့ဒီနေ့ကတကြံအောင်ဆုံးနေလေကွာတကြံအတက်နေလေအဲ့ဒါကြောင့်မလို့ကွာဒီနေ့တော့မင်းလှုပ်ချင်တာရေလှုပ်လိုက်စမ်းကွာအော်အေးကွာဟုတ်တယ်ကွာဒီနေ့တကြံအတက်နေအောင်ဆုံးနေဆိုတော့ဟုတ်တယ်ကွာမင်းပြောရမှန်းနဲ့ဘူဘူရဟုတ်ပြီကွာအဲ့ဒါဆိုလဲငါမင်းတို့နဲ့လိုက်ခင်မယ်ကွာတငယ်ချင်းတို့လားအေးဟုတ်ပြီဟုတ်ပြီကိုဖြူရလာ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  Let's go သွားကြစို့ကွာကဲအဲ့ဒီတော့အခုဆိုရင်ငါတို့ဖတီရောကိုဖြူရောဣတီရောဘူဘူရော၄ယောက်စုံသွားပြီကွာအဲ့တော့လာငါတို့နောက်ဆုံးကြံနေငါတို့ရဲ့တငယ်ချင်းမလေးမီနီကိုသွားခေါ်ကြစို့ကွာတငယ်ချင်းတို့ကဲတငယ်ချင်းတို့ ready ဖြစ်ပြီလားအေး ready ဖြစ်ပြီဘူဘူရေready ဖြစ်ပြီဆိုရင်လာငါတို့ရဲ့တငယ်ချင်းမလေးမီနီကိုသွားခေါ်လိုက်ကြစို့ခုချိန်လောက်ဆိုမီနီဘာလုပ်နေလောက်ပြီလို့ထင်လဲကွာအဲမီနီလားမီနီကတော့ဒီနေ့အတိုင်းပဲခုချိန်လောက်ဆိုရင်အခန်းထဲမှာကိုရီးယားစကားချင်းကြည့်နေတော့တယ်အေးဟုတ်တယ်ကွာကဲကဲလာဘာဖြစ်ဖြစ်ကွာငါတို့တွေမီနီကိုသွားခေါ်ကြတာပေါ့မီနီကိုသွားမခေါ်ရင်သူငါတို့ကိုစိတ်ဆိုးနေလိမ့်မယ်ဟုတ်တယ်မလားအာဟုတ်တာပေါ့ပူပူရာဒါနဲ့ရောင်ဖတ်တီးမင်းမီနီကိုတစ်ဖက်တည်းကြိုက်နေရမလားဟုတ်တယ်မလားအာရောင်ရောင်မကြိုက်ပါဘူးကွာအဲရောင်ဖတ်တီးမင်းမှန်မှန်ပြောစမ်းရောင်မင်းမီနီကိုကြိုက်နေရမလားငါတို့အကုန်လုံးသိရယ်နော်ဖတ်တီးရာအာရောင်ကြီးကြိုက်စရာလားကွာဟာငါဖတ်တီးရာငါတို့သိပါတယ်ကွာမင်းမီနီကိုကြိုက်နေရယ်ဆိုတော့ဟာ
မင်းမပြောလဲငါတို့အကုန်တည်ပြီးစားကွာကဲထားလိုက်ပါတော့ကွာအဲ့ဒီတော့လာငါတို့တငယ်ချင်းတွေနောက်ဆုံးကြံနေငါတို့ရဲ့အချစ်ဆုံးတငယ်ချင်းမှလည်းမီနီကိုတော့ခေါ်ကြစို့ Let's go ကဲတငယ်ချင်းတို့ရေမီနီအိမ်ကိုတော့ရောက်ပြီဟာအိမ်ကတိတ်ဆိတ်နေပါလားမီနီအိမ်ထဲမှာမရှိဘူးလားမသိပါဘူးလာလာလာအဲ့မီနီကိုတစ်ချက်လောက်လှမ်းခေါ်ကြည့်အောင်မီနီမီနီမီနီအိမ်ထဲမှာရှိလားငါဘိုးဘွားဟဲ့ဟဲ့ဘသူရပါလဲလို့ဘိုးဘွားပါလားဟာဘိုးဘွားတယောက်တည်းနေမှာဘိုးဘွားမှာအီတီရောကိုဖြိုးရောစက်တီရောပါလားဒီမှာသူတို့ငါအိမ်ကိုဘာလာလောက်ကြလဲမသိပါဘူးဟင်။ငါကစောစောစီငါ့ကိုလာပြီးတော့ဒုက္ခပေးနေကြလားမသိပါဘူး။ဟေးလာပြီဟေးလာပြီဘိုးဘိုးရဲ့ငါဒီမှာအိမ်ထဲမှာရှိရဲ့ဟဲ့။ဟဲ့ဘိုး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 ဒီတော့မင်းကစောစောစီဒီငါအိမ်ကိုဘာလာလောက်ကြလဲဘာလဲငါ့ကိုလာပြီးတော့မုံလာဝယ်ကျွေးရလားဟဲ့။ဟဲ့မင်းကြီးငါတို့နင်းကိုမုံလာကျွေးရမဟုတ်ဘူးဟဲ့။ငါတို့နင်းကိုလာခေါ်တာဟဲ့။ဟဲ့ဘလို့ဘဘူးငါ့ကိုနင်တော့လာခေါ်ရလားအေးလေမီနီရဲ့ဒီနေ့ကတကြံအတက်နေနောက်ဆုံးနေလေအဲ့ဒါကြောင့်မလို့ငါတို့အခုဒီမှာရေပက်ခံထွက်ဖို့အတွက်ငါတို့နင်ကိုလာခေါ်ရဟဲ့ဟိုမှာကြည့်လိုက်ပါဦးနောက်မှာဖက်တီရောကိုဖြူရောအီတီရောခေါ်ပြီးပြီမီနီရဲ့နင်တယောက်တည်းပဲကြံတော့လှုပ်လှုပ်မြင်မြင်လှုပ်အိုးစားမြင်မြင်လေတော့အဲ့ဘဘူးနင်တော့ငါ့ကိုရေပက်ခံထွက်ဖို့အတွက်လာခေါ်ရဟလားအေးအေးလေမီနီရဲ့ငါနင်တို့နဲ့လိုက်တော့လိုက်ချင်ပါရဲ့ဟဲ့ဒါပေမဲ့ဒီနေ့ငါအမေနဲ့တမိုင်းဝင်သွားပြီးတော့ဥပုံဆောင်ရမှာဟဲ့ဟာမီနီရလည်းဒီနေ့ကဥပ္ပောအပြက်ခံလိုက်တော့မီနီရဲ့ဒီနေ့ကတကြံအတက်နေလေအဲ့ဒီတော့ဒီနေ့တည်းကတော့ဥပ္ပောအပြက်ခံလိုက်တော့မီနီရဲ့နင့်အမေနဲ့မလိုက်နေတော့ငါတို့နဲ့ပဲလိုက်ခဲ့လေလာငါတို့တူတူရေပက်ခံထွက်ကြစို့ဘိုးဘိုးရဲ့ဥပ္ပောမဆောင်ငါအမေငါ့ကိုစုမှာပေါ့ဘိုးဘိုးရဲ့အာမီနီရဒီနေ့တည်းကထဲပါကွာနောက်နေ့မှနင်ကြိုက်တဲ့လောက်စောင့်လို့ရပါလားစမငါငရေကြီးခံလိုက်မယ်ဒီနေ့တည်းကတော့ဥပ္ပောအပြက်ခံလိုက်တော့ဟုတ်ပြီလားမီနီအေးပါဟင်ဟုတ်ပါပြီဟုတ်ပါပြီအဲ့ဒါဆိုလဲငါဒီနေ့တည်းကတော့ဥပ္ပောအပြက်ခံပြီးတော့နင်တို့နဲ့အတူတူရေပက်ခံလိုက်ခဲ့မယ်လေဟေးဒါမှငါရဲ့ကောင်းပါလေတော့နင်ငါ့ကိုဘာပြောရလဲအဲမမဟုတ်ပါဘူးငါစကားမပြောရပါဘာဟေးဒါမှငါရဲ့တငယ်ချင်းကွာအေးအဲ့လိုပြောစမ်းပါဘိုးဘိုးရေ emotional damn it အဲလာပါစားပါကွာငါနင်းကိုမကြိုက်ပါဘူးနင်းကိုတောင်းဟောမှာဟိုနောက်ကငါတငယ်ချင်းဖက်တီးကကြိတ်ပြီးတော့ကြိုက်နေရမိနီနင်းအဲ့ဒါကိုသိလားဟဲဟာလာငါ့ကိုဖက်တီးကကြိတ်ပြီးတော့ကြိုက်နေရဟာလာအေးအောင်ရဘိုးဘိုးငါ့ကိုစေးမထိုးနိုင်အောင်ငါမိနီကိုမကြိုက်ပါဘူးကွာခရရမင်းတခြားလူတွေဒါလိန်လို့ရမယ်ငါတို့တငယ်ချင်းတို့လိန်လို့မရဘူးကွာမင်းမိနီကိုကြိုက်နေရဆိုတာအကုန်သိရဟုတ်တယ်မလားရကိုဖြိုးအေးဟုတ်တယ်ဘိုးဘိုးရဖက်တီးကမိနီကိုကြိုက်နေရဟာဟာတွေ့လားအကုန်သိတယ်ကွာမင်းမိနီကိုကြိတ်ပြီးတော့ကြိုက်နေဆိုတာဘိုးဘိုးရောငါ့ကိုအဲ့လိုဒါပြီးစေးမထိုးပါနဲ့ကွာဟုတ်ပါပြီကွာကဲကဲအဲ့ဒီတော့မီနီရေးသွားတော့ဝန်စားလေးသွားလေလိုက်ပါအောင်ငါတို့အတူတူလားအခုကန်းကြီးကမန်တက်တေစီသွားပြီးတော့သွားကဲလိုက်ကြစို့ကွာအခုချိန်လောက်ဆိုရင်အဲ့မန်တက်တွေမှာနာမည်ကြီးအစိုးတော့ကြော်ကြော်နန်းတို့ဘနာနာတို့ Anonymous တို့လာပြီးတော့ဖျော်ဖြေနေလောက်ပြီးအဲ့တော့လားငါတို့အတူတူကန်းကြီးကမန်တက်တေစီသွားပြီးတော့ကဲလိုက်ကြစို့မီနီရေးအေးဟုတ်ပါပြီပိုပိုရေးA few moments later. Hello, hello, come on, come on, let's go. Okay, okay, tengah jino, hello, lose on me lah, lose on me lah. Eh, show me, boo, eh. Eh, okay, gua show me sorry lah. Aro, kanji ya, mata di si tua biyo, kelai jasu, let's go. Ho ho ho. Oh, ini kau ye, kau tahu gua kau piu ya. Oh, ye, di kong gua. Ya, boo, boo, mana mau ni ale gua. Ah, ngah ti cha mau mana gua, mien ti cha kau tahu ni gua, mien nak ni. Mata jia ni, kau ti cha kau tahu cama.အေးပါကွာဘိုးဘိုးရငါအရောက်ရေးတကြံမတဲ့မရောက်ခင်ငါဒီမှာခြေကျိုးလက်ကျိုးတွေဖြစ်ကုန်မယ်နော်မင်းလောက်တန်းနဲ့ငါဂွေးကျိုးရမှာပဲအာဟုတ်ပါပြီကိုပြူရကဲကိုပြူရ ready ဖြစ်ပြီလားမင်းတေချာခိုင်းထားရနော်တေချာခိုင်းထားနော်အေးဘိုးဘိုးရ ready ဖြစ်ပြီ okay ready ဖြစ်ပြီဆိုဒိုးလိုက်ကြဆို let's go ဟိုဟိုဟိုဒါပဲကွာခုတော့ငါတို့ဘိုးဘိုးတငယ်ချင်းနဲ့အကုန်စုံသွားပြီကွာဘလို့လဲအရောက်ရေးပြောစရာကောင်းတယ်မလားဟာပြောစရာကောင်းတော့ဗောဘိုးဘိုးရငါတို့ဒီနေ့မှာငါတို့တငယ်ချင်းတွေအခုလိုမျိုးစုံစုံလင်းလင်းနဲ့တကြံအတက်နေမှာရေပက်ခံထွက်အောင်ပြောစရာကောင်းတယ်ပူပူရအေးဟုတ်တာပေါ့ကွာအဲ့ဒါကြောင့်မလို့လဲငါမင်းတို့လားခေါ်တာပေါ့ကွာအမြဲတမ်းမင်းတို့ကောင်တွေကအိမ်ထဲမှာပဲအိမ်သွင်းအောင်းနေကြတာလေဟုတ်တယ်မလားဟာငါအိမ်သွင်းအောင်းနေတာမဟုတ်ပါဘူးပူပူရဒီအတော့တွင်နေရမ်းပူလို့အဲ့ဒါကြောင့်မလို့အိမ်ထဲမှာပဲငါတို့နေနေတာကွာဟာဟုတ်တာပေါ့ကွာဟုတ်တယ်ကွာဒီအတော့တွင်ရာတီဥတုအပူချင်းနဲ့တော်တော်လေးကိုမြင်မလာတယ်အဲ့ဒါကြောင့်မလို့လဲငါရောပဲကွာအိမ်ထဲမှာအောင်းနေတာဒါပေမဲ့လဲဒီနေ့တကြံအတက်နေဆိုတော့ငါလည်းလုံးဝမနေနိုင်တာနဲ့ပဲငါလည်းအီတီကိုပြောပြီးရေပက်ခံထွက်တာကွာပြောရမယ်ဆိုရင်ငါအမေကိုမပြောဘဲနဲ့ငါအိမ်ကနေခိုးထွက်လာတာကွာဟမ်ဟာလာပူပူအေးဟုတ်တယ်ကွာတကယ်လို့တောင်ငါရေပက်ခံထွက်ပြီးတော့အိမ်ပြန်ရောက်ရင်တော့ငါအမေငါ့ကိုရိုက်မှတေးကြတယ်ကွာအဲ့ဒါကြောင့်မို့ ETA ငါ့ကိုကူညီပါအောင်နော်ငါ့ကိုငါအမေမရအောင်လို့မင်းငါ့ကိုကူပြောပေးပါအောင်နော်အေးရပူပူငါ့ကိုအဲ့ဒါလေးလားမပြောနဲ့ငါတော့ကူမပြောပေးဘူးငါမင်းနဲ့ပဲရေပက်ခံလိုက်ခဲ့ဆိုလို့လိုက်ခဲ့ရအာ ETA မင်းကလည်းကွာမင်းကငါတငယ်ချင်းဖြစ်ပြီးတော့အဲ့လိုလားဟုတ်တယ်ကွာအေးပူပူမင်းဒီလိုမျိုးရေပက်ခံထွက်တဲ့နေမင်းဂျင်းနေလိုက်ပါတော့ကွာအော်ဟုတ်ပါပြီအီတီယာကဲဘာဖြစ်ဖြစ်ကွာငါလည်းရေပက်ခံထွက်ချင်လို့ထွက်ခဲ့ပြီဆိုတော့ဒါငါကိစ္စရောက်ပြီငါမေရိုက်လဲရိုက်ခံလိုက်တော့မယ်ကွာအဲ့ဒီတော့တငယ်ချင်းတို့ရေမင်းတို့ကောင်နေခုဘယ်ကိုသွားချင်ကြလဲတယောက်ချင်းစီပြောကြအ
ါဖရက်ဒီမင်းဘယ်ကိုသွားခြင်းလဲအဲဘူဘူငါလားငါကတော့အဲမျိုးရဲကိုသွားပြီးတော့မျိုးရဲမှာရေပန်းခံထွက်မယ်လေကွာနောက်ပြီးတော့ငါမျိုးရဲကတော့မာလေးကိုလည်းငါ့ရဲ့ရေပြူကြီးနဲ့ပတ်မယ်အာရောဖက်တီးကမင်းကကောင်မလေးကိုရေပြုတ်နဲ့ပတ်ဖို့လောက်ပဲတွေးနေရနော်ဟုတ်ပါပြီကွာကဲအဲ့ဒီတော့ဖက်တီးကမြို့ထဲမှာရေပက်ခံထွက်မယ်တဲ့အဲ့ဒီတော့မိနီရောနင်ရောဘယ်သွားချင်လဲငါလားငါကတော့ကန်းကြီးကိုသွားပြီးတော့ခက်ကြောကြောအစင်ကောင်လေးတွေရေပက်တော့ခံချင်တယ်ဩအေးပါဟဲမိနီကတော့ကိုရီးယားသားတွေအကြည့်များပြီးတော့ကိုရီးယားယူးယူးပြီးတော့အစင်လေးတွေရေပက်တော့ခံချင်တယ်တဲ့ဟုတ်ပြီအဲ့ဒီတော့ကိုပြုတ်ရောတကယ်ချင်းမင်းဘယ်ကိုသွားချင်လဲငါလားငါတော့ခုမန်းလေးကျုံးမေးကိုသွားပြီးတော့ရေပက်ခံထွက်ချင်တယ်ပို့ပို့ကြီးဟာဟေးပါကွာမင်းတို့ကလည်းတယောက်တစ်မျိုးတယောက်တစ်နေရာစီပါလားအဲ့ဒီတော့ရောက်ဣတီရောဣတီမင်းဘယ်ကိုသွားခြင်းလဲဖေဘောဘေးငါ့ကိုလာမမင်းနဲ့မင်းတို့ကောင်တွေသွားခြင်းတဲ့နေရာလားသွားဩအေးပါကွာဟုတ်ပါပြီဟုတ်ပါပြီအဲ့ဒီတော့မင်းတို့ကောင်တွေကတယောက်တစ်နေရာစီပြောနေတော့ဟုတ်ပြီကွာအဲ့တော့ငါပဲဥဆောင်ပြီးတော့နေရာတစ်နေရာကိုတတ်မှတ်လိုက်မယ်ဟုတ်ပြီလားเออเอาเสียกว่าบูยอ่ะเอลโลเวลงไล่ตัวอ่ะไอ้ตี่ตองาโยนี่อกုံลงอคูก้านจีโอตั้วพี่รอเยบักกันถั่วจ๋าเมบาลุเลยสรอคูก้านจีอ่ะมั้นแต่ดิมานำเมจีอสรอดิลายอกเผ่อไปเมลงาจ้าถ่าเลยกว่าเอองาโยนี่อกုံลงตะนีตะญาเดอคูก้านจีโอตั้วพี่รอมั้นแต่ดิมาเยบักกันถั่วจ๋าซุเออเอาเสียกว่าบูบูเลทส์โกตั้วจ๋าซุกว่าโอ้โหโอเคกะตองมิ้นซอเยบูบูตังเงินจีโนลาบีเฮ้เฮ้ๆโหตังเงินจีโนเฮ้นาวซ้องเรางาโยนก้านจีโอยอกแก่บีกว่าဟာတကယ်ကြီးတော့ဟိုမှာကြည့်လိုက်ပါဦးကွာဝေါလူတွေအများကြီးပဲဟိုမှာမန်းတက်တည်ဩဟာဒီနေ့တကယ်အတက်နေရတော်တော်လေးကိုလူစီကားရပဲနော်ဒါလားငါတို့အဲ့မန်းတက်တည်စီကိုသွားကြဆိုကွာโอ้โหบลูเลยเปียวเซียก้าวเนี่ยมะล่ะอ๋อဟုတ်တော့ဘူပူရာတကယ်เปียวเซียကြီးกว่าဟိုမှာလဲလူတွေအများကြီးပဲกว่าเอ้ဟုတ်တယ်ဖက်တီးอ่ะဒီနေ့อ่ะတကြံအတက်နေဆိုတော့တော်တော်လေးကိုလူတွေစီကားနေရပဲဟာဟိုမှာကြည့်လိုက်ပါအောင်တကြံကားပေါ်မှာလူတွေကနေကြတာဘလူเลยရောက်ဖက်တီးကောင်မလေးအလန်းစားလေးရေနော်เอ้ဟုတ်တယ်ဘူပူရာရောက်ငါငါစိတ်တိလုံးဝမထင်းနဲ့တော့ဘူပူရာရောက်ငါကားပေါ်နေစင်းတော့မယ်အားရောက်နေပါအောင်ဖက်တီးอ่ะမင်းอ่ะလဲဟာရောက်ဟိုမှာကြည့်လိုက်ပါအောင်ဘာကြီးလဲငမန်းကြီးလားမသိဘူးเนาะဟဲ့အောင်เอ้ဟုတ်တယ်ဘူပူရာငမန်းကြီးဟာဘလူပြပြောင်ငမန်းကြီးอ่ะငါတို့ဒီကားပေါ်ရောက်နေရလေကဲကဲထားထားလိုက်ပါတော့ကွာအဲ့ရတငယ်ချင်းတို့ငါတို့ဒီအတိုင်းပဲဒီကားပေါ်ကနေရေပက်ခံမလားအဲဒါမှမဟုတ်ကားပေါ်ကနေဆင်းပြီးတော့ငါတို့ဒီအတိုင်းပဲလမ်းလျှောက်ပြီးတော့ရေပက်ခံမလားအဲဘူဘူကြီးငါတော့အောက်ကိုဆင်းပြီးတော့ရေပက်ခံမယ်ကွာအဲနောက်ပြီးကောင်မလေးကိုလည်းရေပက်ချင်သေးတယ်ဟုတ်တယ်ကွာငါရောပဲဟုတ်ပြီကွာအဲ့ဒါဆိုရင်လည်းလာလာအားလုံးကားပေါ်ကနေဆင်းကြရအောင်လားငါတို့လမ်းလျှောက်ပြီးတော့ပဲရေပက်ခံထွက်ကြဆိုကွာအဲလမ်းလျှောက်တကြံပေါ့ဟဲဟဲဟဲဟာဟာဟိုမဖတိကြည့်လိုက်ပါအောင်ကွာဟိုမဟိုမတွေ့လားလူတွေရေပြုတ်တင်နဲ့ပတ်နေကြတာဟာဟာဟာရေတကယ်ပြိုစရာကြီးကွာဟာရောဣတိဣတိဟိရောအဲ့ဒါဘာလို့နေရလဲဟာရောရောစိတ်သေးမအောင်ကွာမင်းတို့ကောင်တွေကလည်းဟိရောသူ့အတိရေပြုတ်နဲ့ရေပတ်နေရလဲကွာအဲ့တော့ဣတိမင်းအဲ့ဒါဘာလို့တက်လဲကွာဟုတ်တယ်ဟာရောဖတိရောဟိရောနေမလုံးနဲ့ကွာမင်းတို့ကောင်တွေဟောရေပြုတ်နဲ့ပတ်တယ်ကွာမင်းတို့ကဘာလဲကွာဒီကွာလာလာလာငါတို့ရံမဖြစ်တာပဲကောင်းတယ်ကွာမင်းတို့ကောင်တွေကအဲ့တော့တောက်တော့မတောက်ရတယ်မူးနေရလာလာဟဲ့ကောင်ဣတိငါထင်တော့ဣတိမူးနေရတယ်နဲကွာဘယ်ချင်တော့ဣတိအရက်တွေတောက်တာလဲရောဘလိုင်းဟိုမှာဟိုလူကိုချိန်နေတယ်လောက်ကြောက်အောင်ဟဲ့ရောရောဣတိမလုံးနဲ့တော့လို့စိတ်ထင်းမအောင်မင်းရလဲကွာသိပ္ပံပညာရှင်ကြီးဖြစ်ပြီးတော့လာလာလာငါတို့ဟိုမှာမန်တက်တီစီသွားကြအောင်ဟိုမှာမန်တက်တီမှာခုချင်းလောက်ဆိုရင်နာမည်ကြီး celebrity တွေဖြစ်တဲ့ဟိုကြော်ကြော်နန်းနာတို့ anonymous တို့ banana တို့ဟိုမှာဖြောပြနေလောက်ပြီကွာလာငါတို့သွားပြီးအောင်မှာသွားကားလိုက်ကြဆိုအိုးအိုးမန်တက်အောင်မှာလေကောင်မလေးအလန်းစားလေးရှိလောက်ကြကွာလာလာလာငါတို့နောက်ပြီးကြမှာပဲဒီမှာရေပြုတ်နဲ့ရေကစားကြဆိုကွာအခုတော့မန်တက်ကကောင်မလေးကိုသွားပြီးတော့ရေပတ်ကြဆို let's go ဟိုးရောအလန်းစားလေးရောဖတ်တီးရေဒီမှာကြည့်လိုက်ပါအောင်တွေ့လားအောင်တွေ့လားတွေ့လားဟုတ်တယ်ကွာပူပူရตัวใหม่นี่น้องกอมาลีอ่ะเฮ้ boy เอ้ห่อดิกว่ากอมาลีอ่ะห่อยอๆดีมาเลยอลันซ่านี่ฟัตตี้อย่างดีมาเฮ้ยอ่ะเฮ้ยอ่ะแฟตตี้ดีมาอ่ะตุ้ยล่ะเอ้ห่อดิปูยอยอตะเกะมายซ่านี่น้องยอเออเอาแต่กว่าเปบลุเลยปัตติยอมไม่ได้มะล่ะเอบูยายอมอีบาพี่กว่าบูบูง้าโคโลเมดีก้านจิโอขอลาไปเยตัวมิ้นโจจิซึมาเลยเนาะอ่ายาวาเลยกว่ามิ้นกะดิอะตายมิ้นง้าละนายไม่จิ้นเนาะเอบากว่าบูยานายไม่จิ้นมาโอกว่าเอาไปเอาไปลาลาลาเกยจองอะรออคูมันเดออกโกยากไปซะรอนิโอအော်မဒီဂျေသမားကြီးလည်းအများကြီးရှိရဲကွာအဲ့တော့ကွာလားငါတို့ဒီဂျေသမားကြီးကိုတချင်းဖွင့်ခိုင်းလိုက်ရအောင်ကဲအတိတ်တော့ဒီဂျေဆရာကြီးတို့ကြီးကျွန်တော်တို့တိတော့မှာ trending ဖြစ်နေတဲ့ကြည်စားတလားဆိုရဲတချင်းတချင်းလေးဖွင့်ပေးပါအောင်ဗျာโอเคဗျာကဲစလိုက်ကြစို့ hey ကြည်စားတလား hey စိတ်တော့မစိုးနဲ့ yo hey hey ဘောရောင်ရေဖတိကိုဖြိုးဟောဟာဤဒီမီနီလားလေးကစမ်းပါကွာဒီနေ့ကတချင်းအတက်နေမလို့လားစမ်းပါအားရပါကဲပြလိုက်စမ်းပါကွာအားရပို့မင်းမကငါရောမကောက်ဟာဘာလို့လဲဤဒီယာဘာလို့
လဲဆိုတော့ငါရှက်တယ်ကွာမင်းရတယ်ဟိုမှာကောင်းမလေးအများကြီးငါတို့ကြည့်နေမှာပေါ့ဟာဘာဖြစ်လဲကွာဒီနေ့တကြံအတက်နေဆိုတော့ကောင်းမလေးကြီးကြီးပေါ့ကွာကာဆန်းမှာကွာရှက်စရာမလိုပါဘူးကွာတကြံဆိုတာပြောစရာပဲဟုတ်တယ်မလားငါတော့အရာကြီးဘိုးဘိုးမင်းတယောက်တည်းပဲကနေလိုက်တော့ဟာအိပါကွာကဲဟုတ်ပြီမင်းတို့မကောက်ဘူးဆိုလဲငါတယောက်တည်းပဲကမှာပေါ့ဟေးကြည်စားသလားဟေးကြည်စားရင်စိတ်ဆုံးမလားအေးငါဘလူရီအောင်းနေပြီပါ။အေးရောရပူပူမင်းဂေးနေရ။အေးမကေးပါဘူးငါခုနရောင်သွားလို့ပါ။ Okay. ပြီးပါကွာ။ကြည်စားရင်စိတ်ဆုံးမလား။ Let's go. Now light up baby. Oh ho ho. ဖိုက်တယ်ကွာဒီမှာတကြံအတက်နေမှာမန်တက်အောင်မှာလူတွေလည်းအများကြီးပဲကွာ။ကောင်းမလေးအလန်းစားလေးတွေ။ဟူဟူဟူ။ဒီနေ့တကြံကတော့တော်တော်ပြောစရာကြီးကွာ။ခုလိုကနေတဲ့အချိန်ဘုံပေါက်သွားရင်တော့ငါတို့အကုန်လုံးတခါတည်းဟိုမှာနှက်ပြီးရောက်ထားတော့အသေးချာပဲ။Let's go, hey, hey, yo, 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 let's go, hey, hey, hey. A few moments later. Okay, the next thing is, I'm going to go to the car and be dry.အဲ့တော့အခုဘယ်ကိုသွားကြမလဲ။အဲအဲ့တော့ငါလည်းမသိဘူးပိုပိုရဲ့မင်းသွားချင်နေနေတော့သွားလေ။အခုလောလောဆယ်တော့ငါတို့ဘိုက်ဆန်နေပြီပိုပိုရဲ့။အာဟုတ်တာပဲငါလည်းဘိုက်ဆန်နေ။အဲ့လာလာကွာငါတို့ဒီနီးတဝိုင်းနာလေးကမုံဆိုင်ဒီဇိုင်းမှာငါတို့တူတူမုံဝယ်စားကြစို့။စတူတီဇာတွေရမယ်နော်စတူတီဇာတွေ။ဟာရောက်နေမင်းတို့ကြားလိုက်လား။စတူတီဇာလို့អော်ရတဲ့ငါကြားလိုက်တယ်လို့ပဲ။ဟုတ်တယ်ပိုပိုရဲ့ငါတို့လည်းကြားလိုက်တယ်။စတူတီဇာတွေနော်စတူတီဇာတွေလာရောက်သုံးဆောင်လို့ရပါတယ်။ဟာဒီနောက်ကပဲကွာဒီရှေ့ကလူអော်អော်လာတင်နေ။စတူတီဇာတွေနော်စတူဒါရီလာရောက်တုံးဆောင်လို့ရပါရဲ့ဗျာအဲ့လိုကွာစတူဒီတာလို့អော်လိုက်တာလားဗျာအဲဟုတ်ပါတယ်ဗျာဟာနေပါဦးဟိုဝတ်ဟာတဟွာဘူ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 မလားဟုတ်တယ်မလားကက်တွန်းမင်းစော်ဤဘူဘူပါဝင်တော့ဆိုရဲအဲ့ကက်တွန်းစီးရီးတွေကဘူဘူမလားဟုတ်တယ်မလားမင်းကဘူဘူမလားအဲဟုတ်ပါတယ်ဗျာကျွန်တော်ကဘူဘူပါဟုတ်တယ်ဟုတ်တယ်ဟာ तू ကဘူဘူပဲဟာဟာဟိုဟိုဟိုဒီဒီဒီကဖတိမလားဟုတ်တယ်မလားဟာဟုတ်တယ်ဒါဘိုးဘိုးစီးရီးရဟိုဘိုးဘိုးအများနဲ့နိုင်ချင်တဲ့ဖတိလေဟာနေပါကွာဒီဖတိကဘလို့ဖြစ်ပြီးတော့ပိန်းနေရလဲကွာဖတိကခနာကွာတီတီလေးနဲ့ပိန်းမင်းလေးဖြစ်ပြီးတော့ဗဇက်ကြီးရပဲဟိုမှာဘလို့ဘလောင်းကြီးဖြစ်နေအောင်ဖြစ်ကားနေရအိပါကွာဟုတ်တယ်ဒါဖတိပဲကွာဟာဒီကဒါဘိုးဘိုးရဲ့ကောင်းမလေးမိနေမလားဟုတ်တယ်မလားเออจิจม่าบูบูเนี่ยกำมาลีมินิหมอบป่าวจิม่าบูบูเนี่ยตังเงินจิมินิป่าวอ๋อဟုတ်တယ်ကျွန်တော်မားပြောမိတာဟုတ်ဟုတ်တယ်ဗျာမင်းမင်းကမินิပဲဟာမินิကအပြင်မှာချစ်စရာလေးเนาะအဲကြက်တောင်စီးလေးနဲ့ဟာဟာတာတာဘိုးဘိုးရဲ့ဟိုတငယ်ချင်းဣတီမလားဟုတ်တယ်မလားတိတ်ပဲ့ပညာရှင်ဣတီမလားအာဟုတ်ပါတယ်ဗျာကျွန်တော်ကဘိုးဘိုးရဲ့တငယ်ချင်းဣတီပါဟာဟုတ်တယ်ဟာဣတီပဲနေပါကွာဣတီကဘယ်လိုမျိုးပုံစံလဲဟေ့ရောက်နေအောင်တော့ဣတီရဲ့ခနာကိုကြီးအရောငါတနေရရမှာမြင်မှုနဲ့တလို့ပဲဘယ်လိုကြီးလဲကွာဟေ့ရောတခုပဲဟာရောဒီအောက်ကဟေ့ရောဒါဘာအလုံးကြီးလဲဟာရောဣတီမင်းအောက်ကအလုံးကြီးကဘာအလုံးကြီးလဲอ๋ออะล่ะอะล่ะจโนยแฉ่แฉ่อะลงนี่ป่ะอ๋ออีบากว่าตอตอวาดิแฉ่อะลงนี่ผิดนี่ลูกบ่เดี๋ยวอีตีอ่ะบลูอีแหละกว่าฮะโหโหมานอกเดียวอ่ะอะล่ะโหกูพโยมะล่ะဟုတ်တယ်ဒါกูพโยเวกว่าอีตีเอနောက်တဲ့တငယ်ချင်းกูพโยလीว้าวกูพโยอ่ะအပြင်မှာတော်တော်ချောရပဲเนาะစောကြီးပဲကြီးกว่าဟာဟုတ်โอเคပါကျေးဇူးတင်ပါတယ်ဗျာว้าวဟေ့ငါလုံးဝမယုံချင်တာမူว้าวဟာကူငါငယ်တော့อ่ะအရင်ကြိုက်ခဲ့ရတယ်မြန်မာကတ်တွန်းဘူဘူစီးရီးတဲ့ခါဒီမှာဟိုစက်ကောင်တွေကခုအပြင်မှာလက်တွေ့မြင်နေရပြီကွာဒါအိမ်မက်မက်နေရမဟုတ်ပါဘူးနော်အဲမဟုတ်ပါဘူးဗျာကျွန်တော်တို့ကအစ်စ်ပါဟာဟုတ်တယ်ဟာဟာအိမ်မက်မက်နေရမဟုတ်ဘူးပဲဟာနေပါဦးအဲမင်းတို့ဘိုစက်ကောင်တွေကဘလို့ဖြစ်ဖြစ်ရောငါတို့ GT5 တဲ့ကိုရောက်လာလဲအဲကျွန်တော်တို့လားကျွန်တော်တို့ကလည်းဒီနေ့တကြံအတက်နေနောက်ဆုံးနေဆိုတော့ GT5 ထဲမှာတကြံအတက်နေအတွက်ဒီကမ်းခြေမှာမန်းတက်တည်နဲ့ပျော်ပွဲရှင်ပွဲတွေကျင်းပမယ်လို့ကျွန်တော်တို့တရင်ကြားထားလို့အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီ GT5 တဲ့ကိုရောက်လာခဲ့ရပါဝါးဟုတ်လားဘာဖြစ်ဖြစ်ကွာအခုလိုမျိုးငါငယ်တော့အရင်ကြိုက်ခဲ့ရတဲ့ကက်တွန်စီးရီးလေးဖြစ်တဲ့ပူပူတဲ့ရဇက်ကောင်နေနဲ့အခုလိုမျိုးအပြင်မှာတွေ့ရတဲ့ငါတကယ်ပဲလုံးဝကိုမယုံကြည်နိုင်လို့ငါတကယ်ပဲဝမ်းသာမိတယ်ကွာ Oh my god လုံးဝကိုမယုံကြည်နိုင်တယ်တကယ်ပြောတာခုတတိကိုငါအိမ်မက်မက်နေရလို့တောင်ထင်းနေတော့မယ်ဟုတ်ပါပြီဗျာဒါနဲ့ခင်ဗျားဘယ်သူလဲဗျာအော်ဟုတ်တာပဲကျွန်တော်ကိုကျွန်တော်မိတ်ဆက်ဖို့တောင်မေ့နေရနော်ဟုတ်တာပေါ့ဗျာကျွန်တော်မိတ်ဆက်ပေးရမှာပေါ့ဟယ်လိုပူပူတို့ကျွန်တော်ကအလွန်ပါဟာဘယ်လိုခင်ဗျားအလွန်ဟာလားအဲဟုတ်ပါရဲ့ဗျာကျွန်တော်ကအလွန်ပါဒါနဲ့ခင်ဗျားဘာလုပ်တာလဲအဲကျွန်တော်လားကျွန်တော်ကပြောရမယ်ဆိုတော့ဒီမျိုးက YouTuber တယောက်ပေါ့ဗျာကျွန်တော်က YouTube မှာ GTA 5 game ဆော့ပြီးတော့ YouTube မှာ gameplay video လေးတွေတင်ပါတယ်ဗျာ
哦，哈啦，讲那宝贝，咱那看伢爷 YouTube channel 呀，哦，恁们也罢嘞。就那爷 YouTube channel 恁们呀，俺录音给你们录好话嘞，别。好吧，就那看伢爷，俺录音给你们 YouTube channel subscribe 录下来没嘞？好 ，OK 吧，记住就买喏。OK 别，看那个看伢爷 studio 咋录 online 的嘛啦？好，好吧嘞，别，就那 studio 咋录 online 的嘛？哦，好啦，俺来说看伢哥啊，第干爹买的嘛 studio 咋也追你啊不？好吧嘞，别，就那今天的钱，等你们录，就那骨头有必要 studio 咋也追没你啊吧？哦，好啦，俺来说多买点，就那。来白山呢？哎，多喂！今朝我看伢也是住在那里，阿比阿比有没咯？阿比罗伢也没啦。哦，伢啦，宝贝，怎么伢以前的也不啦，老阿伢怎么阳光就热呢？对哦 ，thank you， 对哦，怎么 surprise 对哦？来来，阿龙啥家表？A few moments later. Kulo mio chenaro ko studi zari ne dana puto lo baby or jume piusu e joe. Kamiya o jizu zimari alwe. Ah, jizu zimari malu bau bia ngaka minu bubu zakao ni ne tuya ni ting la teke daimati wanda mi bari kwa teke biwa. Oh, okay bai. Dane minu wa o di GTA 5 tema benali ma ni le. Chenaro la chenaro ka ho miu bia ma ni bari bia. Oh, miu bia la. O bi bia teke lo cheno aya ni suin minu si o lale ome no bubu. Ya wai lale lo ya wai. Okay.哇，好比好比。OK 吧，怎么样？哎，今朝来哭毛球呢，是吧？今朝 A 边那没呢，脑卡家没送家不？OK 边 ，OK OK， 不不瑞，把这边哭了没有？啊，俺们龙哥也摘开下来，你妈该当 Siri 那个，这里没有不不在讲的呢，对呀对。啊，这边我打米吧，这边我困也没睡，俺们弄的脑都靠特别要送去嘛的呢。啊，好 OK 吧，脑卡家送家不 ？OK 哇，拜拜拜拜。哇，俺哭了没有？俺们龙哥也摘开下来，你妈该当 Siri 那个不？我在讲你呢，对呀，里面的俺龙啊，我没听到过，哭的地啊，一慢慢的落到天里面都没挂。啊，那是因为俺有的GTA 5没有伊嘛嘞，不如你呢。俺伊侬啊侬，俺都没有嘞嘛。这查 Super Hero 的保人家的，这查给你啊搞一大堆，那了对不对？你得靠的钱等你嘛侬啊。俺那了现在开的，不过在讲你呢，俺对不给你挂，俺得给别人打米挂。得给了俺老你家人，俺不过是来抓比哦，不过也等眼睛。一地锅，我摘点儿的，地砖盖也没挂。爬楼来说，婆婆也等眼睛一地啊，特别比人家顺利，好点挂。我今夜在，嘿嘿嘿嘿，为挂老你家妈喂，我婆婆路呢，大比哦，等眼睛老比哦，路呢嘟嘟，地庙里嘛当间来倒霉，嘿嘿嘿嘿，给哭了。你阿奶奶哩没穷的时候，我嘞我也是住地在地东来哩，等比哦，一边来倒霉挂。Meanwhile， 给不路来等眼睛路耶，不要家人们啦。哎，表阿婆，婆婆耶，阿妹。爬楼来，股票阿妈没表啦。哎，表阿都表坏瓜，大妹嘞，哭阿都硬表要硬，阿表阿有要到嘛，婆婆呀，哎要在婆婆耶，硬表要硬，阿表阿有得到嘛，婆婆耶。啊，明侬讲哩，阿老弟生不不生嘛呢瓜，今年的钱阿等你哩瓜，扒皮哩瓜，阿都今年阿都谁家表扒皮要改皮哩瓜，阿都老开嘞，别多多看阿嘛不，好点嘛，爸妈叫些阿老包瓜，一些包瓜，阿嘞今年阿妹妹的要，哎呀你哭着皮咯，明侬拉靠皮咯，滴赶紧拉开拉瓜，阿都耶，阿别个。让俺都看下没哩瓜，把俺皮包都等下见。比如嘞，要发的要没表演了。啊，要表演不瓜，今天俺刚买的股，一表呢不开呀嘞。啊哈，好白瓜，发的要没呀咯。哎嘛，不都嘛没家务呢？啊哈，就是俺不会呀，哎嘛，俺是阿姨哩。哦，一把瓜发的呀嘞。呀呀，不，嗯，一滴吧嘞。呀呀，没抢你皮瓜，估计两岁没有，哎嘛，上你那边啦，俺都免收，哎呦，多加手瓜。OK 瓜，来，俺都一边加手，嘛没抢你皮瓜，把皮瓜今天得见你嘛，俺都等眼睛里松松软软的没，之前等你个新娘给人家的给呗，哭了没有？俺都等眼睛里，嘟嘟的了，之前等你个新娘伢的，对，俺的给呗，我打没有挂。给给一朵阿龙们搞不到家，那阿龙一边加速挂，估计老嘴，阿龙没把黑，阿龙都敢比我上你老鼻挂。哎呀，一滴啊，哦，一百块，一滴你也免了，一滴免干老干的呗，来去来多挂。哦，一百块，不呀，阿龙你这边边那些，没有讲你干老过来开你啦，没有讲你多挂。啊哈，一滴啊，好大宝挂，没有这边边那些没有，没有 VIP 你要他的挂。哦，一百块，好吧。给不留了，等下就那阿龙 ready 撇皮啦。哎 ，ready 撇皮，不不一滴哦，没有 ready 撇皮啦，底下该。那喏，哎，好比婆婆耶，干他嘞，干他嘞。OK， 瓜，阿龙 ready 皮皮嘴啦，阿罗硬边加速瓜 ，Let's go， 给白皮瓜，听你咯，阿罗在讲等你嘛。
ငါတို့တငယ်ချင်းတွေစုံစုံလင်းလင်းပဲကမ်းခြေရတကြံမန်းတက်ကိုလာပြီးတော့ငါတို့ရေတူတူပျော်ပါခဲ့တယ်။ငါဒီလိုနေမျိုးကိုမေ့နိုင်မှာမဟုတ်ဘူးကွာတငယ်ချင်းတို့ရ။အေးဟုတ်တယ်ပေါ့ပေါ့ရ။ငါတို့လည်းမေ့နိုင်မှာမဟုတ်ဘူးကွာ။အဖြစ်နိုင်မယ်ဆိုရင်ငါတို့ဒီလိုနေမျိုးကိုနေတိုင်းဒီလိုမျိုးတငယ်ချင်းနဲ့အတူတူဖြတ်တန်းကျင်နေပေါ့ပေါ့ရ။အေးဟုတ်တာပေါ့ကွာ။ငါလည်းမင်းတို့နဲ့အတူတူဒီလိုမျိုးအမြဲတမ်းပြင်နေသွားပြီးတော့မုံနေစားကျင်နေအပြင်နေရှောက်သွားကျင်နေတငယ်ချင်းတို့ရ။ဘယ်လိုလဲမင်းနေဒီနေ့နေပျော်ခဲ့ရမလား။အေးပြောတာပေါ့ပေါ့ပေါ့ရဲ့အမှန်တမ်းပြောရရင်တော့နင်တို့မှငါ့ကိုမခေါ်ရင်လည်းငါအပြင်ထွက်လို့ရမှာမဟုတ်ဘူးရဲ့ဘာလို့လဲဆိုတော့ငါကအိမ်မပိုင်ဘူးလေငါကအမြဲတမ်းငါ့အမေကိုကြောက်ရတယ်ဟဲ့။အော်အေးပါကွာမင်းကြီးကနင့်အဖြစ်ကလည်းတကယ်တနာစရာလေးပါပဲ။ကဲအတိတော့ကိုပြုတ်ရောဘလို့လဲတကယ်ချင်းမင်းပျော်ရဲ့လားကိုပြုတ်เออบัวๆอ่ะပြောပါတယ်ကွာอืมဒါမင်းကခုเนเนလေးစိတ်ပူနေရဟာရပါဘာအောင်မင်းကစိတ်ပူနေရလဲအဘာအောင်စိတ်ပူနေရလဲဆိုတော့ဒီနေ့ငါကောငါဖေကအိမ်ပြင်မထွက်ခိုင်းမှုလေကွာဒါမင်းကဒီနေ့ခိုးထွက်လာခဲ့တော့အခုကျင်တော့ဆိုငါဖေငါကိုကြိုက်ဖို့အတွက်စောင့်နေတော့ပြီဘัวๆရဟာဘာမှမဖြစ်ပါဘူးကွာအဲ့ဒါတွေကအိမ်ရောက်မှာပဲမင်းပါဒီမင်းအပြစ်ကိုမင်းခံဖို့ကွာအပြစ်ကွာဒီနေ့တော့ငါတို့တငယ်ချင်းတွေအကုန်လုံးအားလုံးစုံစုံလင်လင်နဲ့ဒီနေ့တကြံအတက်နေကိုတူတူဆင်နွှဲခဲ့ရတဲ့အတွက်ငါတကယ်ပဲဝမ်းသာမိတယ်ကွာဒီလိုနေမျိုးကိုငါနေတိုင်းဖြတ်တန်းရပါစီလို့ငါတို့ဆူတောင်းမိပါတယ်။ကြည့်ရအဲ့ဒီတော့မိုးလည်းချုံနေပြီဆိုလားငါတို့အိမ်ကိုပြန်ချဆုပ်ကွာ Let's go 1 hour later ETA ငါတို့အိမ်ပြန်ရောက်ပြီကွာ။ဘာတမ်းမှမကြားစင်းနဲ့နော်။ဟောအတန်ထွက်လိုက်တာနဲ့ငါတို့အမေနဲ့အဖေနိုးတော်လိုက်မယ်ကွာ။ဒီတော့ဘာတမ်းမှမထွက်စင်းနဲ့ခုချိန်လောက်ဆိုရင်ငါတို့အဖေနဲ့အမေအိတ်နေတော့ပြီကွာ။ဒီတော့ဘာတမ်းမှမထွက်စင်းနဲ့နော်။ဟောကြားလား ETA ဒီပါကွာဟုတ်ပါပြီပေါ့ပေါ့ရ။เออเอาไปเอาไปอีติเอบาพี่กว่าทีนี้งาเนี่ยอตุตุตะจันอะตะนี่ป่วยတော့ဆင်ွဲပေးရတော့မင်းကိုကျေးဇူးတင်ပါတယ်เนาะอีติเอบากว่าရောက်ရဟုတ်ပြီဟုတ်ပြီလာလာခြေတံမကြားပြီစင်းနေเนาะอีမပေါ့စင်းနေကြာလာခုချင်းတော့ဆိုရင်ငါအမီနဲ့အဖေအိတ်နေတော့ပြီกว่าညောညောတစ်ချက်သွားကြည့်လိုက်ပါအောင်မေးမိတွေတော့နေထားတာပဲโอ้โอ้ my god ဟဲ့ဘူဘူဟဲ့ဘူဘူငါငါအမေနဲ့တော့နေပေရီတော့နေလေဟာမေအဲတတလာတတအပြင်ကိုတော့နေရပါဟဲ့ဘူငါစီလာနေတယ်နေမပြေးနဲ့အဲမေမေမလုပ်ပါနဲ့မေမေမလုပ်ပါနဲ့ငါငါအမေနဲ့ပြောတော့နေဒီနေ့ပေရီရှောက်တော့နေအဲတတလာတတဒီနေ့ကြောင်းတော့နေရပါမေမေဟဲ့နေငါအမေနဲ့ပြောစမ်းငါ့ကိုပြောတော့နေဒီနေ့ဟိုမှာကျုံမရတကြံမတက်တေးစီတော့ပြောကောင်မလေးနဲ့ကဲနေရမလားအဲမဟုတ်ပါဘူးမေမေမဟုတ်ပါဘူးနေငါအမေနဲ့ပြောမလားငါဤဒီကိုမေးလိုက်ရမလားအမလေးပြမေးရမလို့ပါတယ်လို့ပေါ့ဣတီကိုလည်းမမေးပါနဲ့တတအမှန်တိုင်းပြောပြပါမယ်ဗျအေးအဲ့ဆိုမှန်တိုင်းပြောဟုတ်ဟုတ်ပါတယ်ဗျတတဒီနေ့ချောင်းနာကန်ကြီးကိုတွားပြီးတော့မန်တက်တယ်နားလီမှာတွားကနေရပါဗျအေးငါထင်တော့ထင်တာပဲနင့်ကငါပြောနေရလေနင်အဲ့မန်တက်တဲ့စီမတွားနဲ့လို့အဲ့မှာဘုံပေါက်မယ်လို့ငါနင့်ကမပြောခဲ့ဘူးလားအေးပြောပါလေမမေးဟာမမေးရလေဗျဒီနေ့ကတကြံအတက်နေနောက်ဆုံးနေမလို့တတလည်းပြောချင်တာဗောဗျတတငွေချင်းနေတောင်းပါဟိုမှာပြောနေရလေဗျHey, ni ti jin lo la la, ni ya apyo ba ta daw mat de. Sa ja lo ma lou chin mu hla, di lo apyo ba ja lo ni ya thai song a be hla bo bo la ne san. Ni yo ti tat pye me. Mi mi ya ma lou ba ne, ma lou ba ne mi. Ta ta chao ba bi, ta ta nau ka ma twa daw ba u. Hey, nau ka twa bo le, ta jin a pi twa yi le. La ni yo ma lou daw la song ma pye me. Sa ja lo ma lou chin mu, apyo ba ja lo mat chin ne bo bo. Ke he au ma le. Ma lou ka ba u, ta ta chao ba bi bya, mi mi ya. Ma lou ba ne bya, pye ba bi byo.ကဲဟုတ်ကဲ့ပါခင်ဗျာဒီနေ့ဗီဒီယိုလေးရတော့ဒီလောက်ပါပဲခင်ဗျာဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ပိုပိုနဲ့ကျွန်တော်တငယ်ချင်းတို့ဟာဒီ GTA 5ထဲမှာမြမရိုးရနှစ်တက်ကူတကြံအတက်နေကိုဆင်နွှဲခဲ့တာဖြစ်ပါတယ်ခင်ဗျာအားလုံးပဲကြိုက်တွေ့လိမ့်မယ်လို့မျှော်လင့်မိပါတယ်ခင်ဗျာနောက်ပြီး GTA 5ထဲမှာနောက်ထပ်ကျွန်တော်တို့ပိုပိုဇာလန်းလေးတွေကိုထပ်ပြီးတော့ကြည့်ကြည့်နေဆိုရင်တော့ဒီဗီဒီယိုလေးကို like လေးတစ်ယောက်တစ်ချက်နှိပ်ခဲ့ပေးပြီးတော့အလွင် gaming channel လေးကို subscribe လေးနှိပ်ခဲ့ပေးပါအောင်ခင်ဗျာဒီတကြံနှစ်တက်ကူမှာအားလုံးပဲစိတ်ချမ်းသာခြင်းကိုကြီးကျမခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ပိုပိုနဲ့ကျွန်တော်ရဲ့တငယ်ချင်းအားလုံးကဆုတောင်းပေးလိုက်ပါရခင်ဗျာအကြည့်ချုပ်ပေးတဲ့တက်ဆန်ကိုကျေးဇူးတင်ပါတယ်ခင်ဗျာဘိုင်ဘိုင်